နေစီပါတီလိုလူသိများတဲ့ညညွတ်တော်ဒီမိုကရက်တစ်ပါတီ UDP ကိုနိုင်ငံရေးပါတီအဖြစ်မှဖျက်သိမ်းကြောင်းပြောင်းသူရောက်ပွဲကော်မရှင်ကအော်တိုဘာလ18ရက်နေ့ည7နာရီမှာကြေညာလိုက်ပါတယ်။နေစီပါတီရဲ့ဥက္ကဋ္ဌဦးကျော်မြင့်ဟာထောင်ပြေးတယောက်ဖြစ်တာတရားမဝင်ငွေကြေးတွေကိုတုံးဆွဲတာတွေကြောင့်နိုင်ငံရေးပါတီများမတ်ပုံတင်ခြင်းဥပဒေနဲ့ညှိစွန်နေတယ်လို့နိုင်ငံတော်သမ္မတရုံးကထုတ်ဖော်ပြောဆိုပြီးနှစ်ရက်အကြာမှာပဲအခုလိုပါတီဖျက်သိမ်းကြောင်းရောက်ပွဲကော်မရှင်ကကြေညာလိုက်တာဖြစ်ပါတယ်။နေစီပါတီကိုဖျက်သိမ်းလိုက်တဲ့အတွက်လာမယ့်ရွေးကောက်ပွဲမှာဝင်ပြိုင်မဲ့နေစီပါတီကိုယ်စားလှယ်လောင်းတွေဟာလည်းရွေးကောက်တမျိုးခံပိုင်ခွင့်မရှိတော့ဘူးလို့ကော်မရှင်ရဲ့ညင်ညာချက်မှာထည့်သွင်းထားပါတယ်။နေစီပါတီဟာလာမယ့်ရွေးကောက်ပွဲမှာ NRI ပြီးရင်ဒုတိယအများဆုံးဝင်ပြိုင်မှုစီစဉ်ပေးထားပြီးတနိုင်ငံလုံးအတိုင်းအတာနဲ့ကိုယ်စားလှယ်လောင်း1000ကျော်ဝင်ပြိုင်မှုစီစဉ်ထားတာပါ။မြို့သားဒီမိုကရေစီအဖွဲ့ချုပ် NRI ရဲ့ပြောခွင့်ရသူကတော့နေစီပါတီဟာနိုင်ငံရေးအရ NRI ရဲ့ပြိုင်ဘက်မဟုတ်တဲ့အတွက်အခုလိုဖျက်သိမ်းခံရတာကြောင့် NRI ပေါ်တုံးတရားတက်ရောက်မှုတော့မရှိဘူးလို့မြန်မာနိုင်ငံကိုပြောပါရစေ။ကျွန်တော်တို့အခုဖျက်သိမ်းလိုက်တဲ့နေစီပါတီဟာကျွန်တော်နိုင်ငံရေးအရတော့ကျွန်တော်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကရေးကြီးတဲ့ပြန်ကတော့မဟုတ်ပါဘူးခင်ဗျာ။အဲသူကမဲတချို့ကိုနည်းနည်းမဲကွဲပြားသွားအောင်ဆောင်ရွက်နိုင်ုံပဲရှိပါတယ်။ဒါပေမဲ့ဒီပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့သုံးဆက်ချက်ကလည်းဥပဒေ new တွေရလောက်ဆောင်နေဖြစ်တဲ့အတွက်ဒါမှန်ကန်နေနောက်ပြီးတော့အခုလိုနီးတဲ့အချိန်ကြမှာရွေးကောက်ပွဲနီးတဲ့အချိန်ကြမှာလို့နော်ဒီလိုရေးလိုက်ရတာဟာကော်မရှင်ရဲ့ရှေ့ပိုင်းလုံးကနော်ကျွန်တော်တို့ကြည့်တဲ့အခါမှာမတွေ့ရှိခဲ့ရဘူးဒါပေမဲ့တွေ့ရှိတဲ့အခါကျတော့သူ့ရဲ့ဒီငွေမဲလာရယူလာနောက်ပြီးတော့ကျွန်တော်ဒီအပတ်ဒီရဲ့ဥပါကနော်တောင်းပြီးသူဖြစ်တာစတဲ့ချက်လက်ဒီပေါ်မှုပြီးပြီးတော့ဒီရေးယူရတာဖြစ်တဲ့အတွက်ဒါမဖြစ်မနေရေးယူရမှအချက်တွေရေးကြည့်တဲ့အချက်တွေလည်းဖြစ်နေပါလေခင်ဗျာနိုင်ငံကြီးအရာသုံးတရားအကျိုးမြတ်တွေတော့ဆောင်ရွက်ခြင်းမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့ပြောနိုင်ပါတယ်ဥပဒေကြောင့်ရရေးကြည့်တဲ့ကိစ္စဖြစ်လို့လားအခုလိုညှိကပ်နေတဲ့အချိန်ကြီးကောက်ပွဲညှိကပ်နေတဲ့အချိန်မှာညှိလိုက်ရတာဖြစ်တယ်အရာကြီးတိုက်ခံပါတီပြည်ခိုင်ဖြိုးကလည်းနင်းစီပါတီဖျက်သိမ်းခံရတာဟာပြည်ခိုင်ဖြိုးအပေါ်တက်ရောက်မှုရှိမှာမဟုတ်ဘူးလို့ဆိုပါတယ်။ကျွန်တော်တို့ပါတီရင်းနဲ့တော့တစ်ပိုင်းတို့ယူစားတော့လို့ပြောရလဲပြည်သွင်းနေပြီးတော့ပဲပုံစံစစ်တယ်ဒီတော့အားလုံးကသူ့ရင်းရဲ့တက်ခံတဲ့အတိုင်းနဲ့မဟုတ်ဘူးလေ။ကျွန်တော်တို့ဘာမှဆက်မပေးကြမလို့လေ။ကျွန်တော်တို့ဒီမိုကရေစီကိုသွားနေရဖြစ်တဲ့အတွက်အားလုံးကဥပဒေအတိုင်းနဲ့ဥပဒေနဲ့ကြီးပေးပေါ့။ဟောဟုတ်အဲ့ဒါတော့ဒါကျွန်တော်တို့နဲ့ကဘာမှမပတ်သက်လို့ရှိရင်ဒါဆိုလို့လဲကျွန်တော်တို့ပါတီကိုအပြေးထောက်ခံတဲ့လူကလည်းသူ့ရဲ့ဒီစိတ်ထဲမှာချိန်ဆပါးကြလေ။ကျွန်တော်တို့ပါတီတော့မဟုတ်ဘူးပါတီကိုပေးမယ်ဆိုတာလက်ခံချင်တယ်ကတို့ကလည်းဒီလိုစဉ်းစားဆုံးဖြတ်တဲ့ကိစ္စဆိုတော့ဒါကျွန်တော်တို့ကဘာမှခံမှန်းကြလည်းမလို့တက်ချက်ပြလက်ရှိမှာတော့ပါတီဥက္ကဋ္ဌဦးကျော်မြင့်ကိုလွန်ခဲ့တဲ့20နှစ်ကထောင်ပြမှုပုံမှန်224နဲ့ဖမ်းဆီးစစ်ဆင်နေပြီးနိုင်ငံရေးပါတီများမတ်ပုံတင်ခြင်းဥပဒေငွေကြေးခွာချမှုတိုက်ဖျက်ရေးဥပဒေလူဝင်မှုကြီးကြပ်ရေးဆိုင်ရာဥပဒေတွေနဲ့ထပ်မံအရေးယူခံရပွဲရှိတယ်လို့သမ္မတရုံးကပြောထားပြီးအသေးစိတ်ကိုတော့မသိရသေးပါဘူးခင်ဗျာ။